မြန်မာနိုင်ငံကမြို့အနှံ့အပြားမှာအခုရက်ပိုင်းမီးလောင်မှုတွေခက်ဆိတ်ဆိတ်ဖြစ်ပွားနေပြီးနွေရာသီဝင်ကာစကာလလည်းဖြစ်တယ်လို့အယ်နီညိုအပူလှိုင်းကြောင့်စိုးရိမ်စရာအခြေအနေတစ်ခုဖြစ်နေပါတယ်။ဒါကြောင့်မီးအန္တရာယ်ကြိုတင်ကာကွယ်မှုနဲ့အရေးအသွေးပြည့်မှုဖို့အတွက်ဗဇွန်တော်မြို့နယ်ကစီဆိုင်တွေကိုလိုက်လံစစ်ဆေးခဲ့ပြီးရလတ်ကောင်းမွန်တယ်လို့ပြောပါတယ်။စစ်ဆေးခဲ့တဲ့စီဆိုင်တွေကနေစီအနှဲငယ်စီကိုနမူနာအဖြစ်ယူဆောင်လာပြီးရှင်နန်ဒါရုဗေဒလုပ်ငန်းမှာထပ်မံစစ်ဆေးသွားအောင်မှလည်းဖြစ်ပါတယ်။ဆိုင်နေရနေပြီးတော့စက်သုံးစီကိုနမူနာတွေတရားစနစ်ကျအခွင့်နဲ့ချိတ်ပြည့်ယူသွားပြီးတော့ကတော့မြမကြီးနန်ဒါရုဗေဒလုပ်ငန်းတန်လင်းရလက်မှာထပ်ပြီးတော့စစ်မှာပေါ့။ဒီမှာတော့အချက်လက်တွေပို့ပြီးတော့အသေးစိတ်ပို့ကြတာပေါ့။ဒီမှာကတော့နာပါပေါ့နော်။နည်းနည်းပဲစစ်နိုင်တာပေါ့။အဓိကကြတဲ့အချက်လောက်ပဲစစ်နိုင်။ဒီမှာကြတော့အချက်လက်အများကြီးပေါ့နော်။ဟိုဒီမှာဟိုကာဗွန်ဟိုကက်မီကယ်တွေပါဝင်မှုတွေအခိုးထွက်တာတွေငွေထွက်တာတွေမြေခိုးထွက်တာတွေအဘအရာဒီပေါ်မူတည်ပြခုမှအချက်လက်အများကြီးဆက်နိုင်အဲ့လိုစနစ်နဲ့လုပ်ပါမှာမြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းဟာနေ့စဉ်ဖြစ်ပေါ်နေတဲ့73စီဈေးအပေါ်ကိုအခြေခံပြီးတပတ်တစ်ကြိမ်ဈေးနှုန်းကွာဟမှုတွေကိုကြီးကြပ်ပေးတာတွေလည်းလှုပ်ဆောင်ပေးနေတယ်လို့ဆိုပါတယ်လိုက်လံစစ်ဆေးတဲ့စီဆိုင်တွေကယူဆောင်လာတဲ့73စီနမူနာတွေကိုစစ်ဆေးပြီးလှုပ်ဆောင်တဲ့အရေးယူမှုတွေကိုဥတည်နိုင်ဆိုးကရှင်းပြခဲ့ပါသေးတယ်2056စစ်ဆေးမှုတုန်းကဖြန့်ဖြူးဝင်လိုက်စင်ပိတ်သိမ်းခံရတဲ့ဆိုင်ဒီဇိုင်းလေးရှိခဲ့ပူပါတယ်။အရေးဆောင်တဲ့အခါမှာပထမအကြိမ်တွေ့ရင်73ရက်အယောင်းတိုင်းဖြန့်ဖြူးရောင်းချခွင့်လိုက်စင်တလပိတ်သိမ်းတယ်။ဒုတိယအကြိမ်တွေ့ရင်3လပိတ်သိမ်းတယ်ဒီလိုနဲ့အရေးဆောင်ရွက်ရရှိပါပဲ။ရန်ကုန်တိုင်းပြည်မှာတော့ဒီနေ့အတွင်းမှာတော့2015 2016ခုနှစ်အတွင်းမှာတော့73ရက်အယောင်းတိုင်းတစ်ဆိုင်3လပိတ်သိမ်းခြင်းဆောင်ရွက်ခဲ့ပါတယ်။အရေးသေးပြည်မှာရှိတယ်။